မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2015ခုနှစ်ကထွက်ရှိထားခဲ့တဲ့ No Escape ဆိုတဲ့တဲထိတ်ရင်ပိုစက်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်ဒီစက်ကားလေးကတော့မိသားစုတစုဟာနိုင်ငံတနိုင်ငံကိုရောက်ရှိသွားခဲ့ကြတာဖြစ်ပြီးအဲ့ဒီနိုင်ငံကလူတိုင်းကလည်းသူတို့ကိုတတ်ဖို့စူးစမ်းခဲ့ကြပါတယ်ဒါဆိုရင်တော့သူတို့အနေနဲ့ဘယ်လိုများဆက်ဖြစ်သွားကြမလဲသူတို့အနေနဲ့ဒီအန်ဒီယာကိုရင်ဆိုင်ကြော်ဖြတ်နိုင်သွားမလားဆိုတာကိုကျွန်တော်နဲ့အတူကြည့်ကြည့်အောင်ပါစကားအစမှာဆိုတော့အရှိတောင်အာရှတနေရာမှာဝန်ကြီးချုပ်ကတန်တမန်တယောက်နဲ့အစည်းအဝေးပြုလုပ်နေခဲ့ပါတယ်ခဏကြာပြီးနောက်တနက်ပြစ်တန်တန်ကိုကြားလိုက်ရပြီးလုံချုံရဲ့အဆောက်တယောက်ကလည်းအတန်လာရကိုပြေးကြည့်ခဲ့ပြီးတော့တပုံတရွှရဲ့လက်ချက်ကြောင့်ဝန်ကြီးချုပ်ကတန်တမန်ပါတိတ်ဆုံးသွားတာကိုတွေ့လိုက်ရပါတယ်လုံရွှေကတပုံဝင်နဲ့ရင်ဆိုင်ပေမဲ့လေသူအင်အားမမျှနိုင်ဘူးဆိုတာကိုသဘောပေါက်လိုက်ပါတယ်သူကဓမြောင်တလက်ကိုယူလိုက်ပြီးတော့သူ့ရဲ့လက်ချောင်းကိုသာလီးဖြတ်လိုက်ပါတယ်ဆလန်ကလည်းလွန်ခဲ့တဲ့18နာရီဂျက်ဒရန်ယာကသူ့ရဲ့ဇနီးအန်နီနဲ့သမီးဖြစ်သူလူစီနဲ့ဘစ်တို့ကိုကာတစ်ဆိုတဲ့ကုမ္ပဏီအသစ်တစ်ခုအတွက်သူအလုပ်စလုပ်မဲ့အဲ့ဒီအရှိတောင်အာရှကိုခေါ်ဆောင်လာခဲ့ပါတယ်။လေအပေါ်မှာဆိုတော့သူတို့မိသားစုကဟမ်မွတ်ဆိုတဲ့အမျိုးသားတစ်ယောက်နဲ့ဆုံကြပါတယ်။ဘစ်ကသူ့ရဲ့လက်နဲ့မျက်နှာတွေအပေါ်ကအမားရွက်အကြောင်းကိုဆက်ဆုခဲ့ပါတယ်။သူကသူတို့ဟာကြားနဲ့တိုက်ခိုက်ရကလာခဲ့ကြတာဖြစ်ပြီးကြားရဲ့သွားကိုနှုတ်ယူခဲ့တယ်လို့ပြသပါတယ်။လေရင်ဆိုင်ရောက်တဲ့အခါမှာတော့ဟမ်မွတ်ကလည်းသူ့ငယ်ချင်းကန်ဒီကျော်ကြားရဲ့ကားနဲ့အတူလိုက်ခဲ့ဖို့သူတို့ရဲ့မိသားစုကိုခေါ်ခဲ့ပါတယ်။သူကအဆိုတော်နဲ့ဆင်တာကြောင့်ဒီလိုမျိုးနာမည်ပြောင်းပေးထားတာပဲဖြစ်ပါတယ်။အဲဒီနောက်သူတို့မိသားစုကလည်းဟိုတယ်ကိုတွားကြပါတယ်။ဂျက်ကဒီမှာဘုံပြောင်းနေတဲ့သူတို့ရဲ့ဘဝအတွက်စိတ်ညစ်ပြီးတော့တန့်စင်ခန်းအထဲမှာငိုနေတဲ့အန်နီကိုတွေ့တွားခဲ့ပါတယ်။သူက TV ဖွင့်ကြည့်ဖို့စူးစမ်းပေမဲ့မြို့အတွင်းကကေဘယ်ကျိုးရီကအင်တာနက်တွေပါပြတ်တောက်နေကြောင်းကိုဝန်ထမ်းတယောက်စီကနေသိလိုက်ရပါတယ်။နောက်တနေ့မနေ့ခင်မှာဂျက်ကသတင်းစာရဖို့စူးစမ်းကြည့်လိုက်ပြီးဝန်ထမ်းကောင်လေးကသတင်းစာဝယ်ဖို့အနီးနားကဆိုင်ကိုတွားရညွှန်ပေးလိုက်ပါတယ်။ဂျက်ကလည်းဆိုင်ကိုတွားလိုက်ပြီးဆိုင်ရှင်ဖြစ်တဲ့သူဟာလွန်ခဲ့တဲ့3ရက်ကအမေရိကန်သတင်းစာတွေကိုရောင်းလိုက်ပါတယ်။ဂျက်ဆိုင်အပြင်ကိုပြန်ထွက်လာတဲ့အခါမှာတော့လက်နက်ကင်နိုင်ငံသားလူအုပ်ကြီးတစ်ဖွဲ့ဝတ်စုံအကာအယံအပြည့်နဲ့တစ်ဖက်ကတူညီတဲ့ရဲအုပ်ကြီးဖက်ကိုရှောက်လာကြတာကိုတွေ့လိုက်ရပါတယ်။အရက်သားတယောက်ကရဲဝေကိုကြောက်ခဲနဲ့ပြစ်လိုက်ပြီးတော့ရဲဝေဖက်ကတနက်နဲ့စတင်ပစ်ခဲ့ပါတယ်။ဂျက်ကလည်းပရိခါရဲ့အကြကပိတ်မိနေခဲ့ပြီးဘေးကင်းရကိုပြေးလာခဲ့ရပါတယ်။သူပြေးလိုက်တဲ့နေရာတိုင်းမှာတပုံတွေကအပြစ်မရှိတဲ့ပြည်သူတွေကိုတပ်ဖြတ်နေတာသာတွေ့လိုက်ရပါတယ်။သူဟိုတယ်ကိုပြန်လာခဲ့ပြီးတော့ကာတစ်မှာအလုံးလုံးတဲ့အမျိုးသားတယောက်ကိုတပုံတွေကခေါ်ထုတ်လာခဲ့ပြီးတပ်ပစ်လိုက်ကြတာကိုမျက်မြင်တွေ့လိုက်ရပါတယ်။ဂျက်ကလည်းတို့တွေကတွေ့သွားကြပြီးတော့သူကမိဘေးရှောင်လေကားအုံအပေါ်ကနေတက်ကတပုံတွေကိုရှောင်လိုက်ပါတယ်။သူဟိုတယ်အထဲဝင်လာခဲ့ပြီးတော့တပုံတွေကလည်းအထဲကိုထိုးဖောက်ဝင်ရောက်လာကြကဝန်ထမ်းတွေနဲ့တခြားဧည့်သည်တွေကိုတပ်ပစ်နေတာမြင်လိုက်ရပါတယ်။သူကစနီးနဲ့သမီးကိုခေါ်ဖို့အတွက်အခန်းကိုပြေးလာခဲ့ပါတယ်။ဒါပေမဲ့အန်နီဟာလူစီကရေကူးကန်ကိုတွားတယ်လို့ပြောခဲ့ပါတယ်။ဂျက်ကလည်းလူစီစီပြေးသွားခဲ့ပြီးတော့အန်နီကဘစ်နဲ့အတူအခန်းထဲမှာနေခဲ့ပါတယ်။တပုံတွေကအခန်းတကားတွေကိုဖျက်ဆီးပြီးတော့နိုင်ငံခြားသားတွေကိုတတ်ဖို့အထဲကိုဝင်လာကြပါတယ်။အန်နီဟာတကားကိုထိန်းထားပြီးတော့ဘစ်ကိုပုံနေဖို့ပြောထားပါတယ်။ဂျက်ကလူစီကိုတွေ့တွားခဲ့ပြီးတော့တပုံတွေရောက်မလာခင်လေးမှာပဲခေါ်လာခဲ့ပါတယ်။ဂျက်ဟာအခန်းကိုပြန်ပြေးလာခဲ့ပြီးတပုံတွေတိုက်ခိုက်တာခံရလူစဲဖြစ်ခဲ့ပါတယ်။ကန်ကောင်းစွာနဲ့ပဲဟမ်မွတ်ကအချိန်မီရောက်လာခဲ့ပြီးတော့တပုံကိုတက်ပစ်လိုက်ကမိသားစုကိုခေါမိုးထက်စီခေါ်တွားဖို့ဂျက်ကိုပြောပါတယ်။ဂျက်ကအန်နီနဲ့သမီးတွေကိုခေါမိုးအထက်စီခေါ်တွားလိုက်ပြီးတခြားနိုင်ငံရှားသားတွေကလည်းအဲ့ဒီနေရာမှာစုဝေးနေကြပါတယ်။ဟိုတယ်အပြင်ဖက်မှာဆိုတော့တပုံတွေကရေအတွက်တွေးကြွေးဆိုပြီးတံပြန်ဟစ်ကြွေးနေကြပါတယ်။ကာဒစ်ကရေအရေးအမြစ်ကိုထိန်းချုပ်လိုက်တာဟာစစ်တပ်အာဏာသိမ်းမှုကိုဥတီသွားစေတာကြောင့်ပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲရဟတ်ရင်တစီကလည်းခေါင်မိုးပေါ်ပြန်တက်လာခဲ့ပြီးတော့လူတိုင်းကလည်းသူတို့ကေတင်ခံရတော့မယ်လို့တွေးလိုက်ကြပါတယ်။ကန်ဆိုးစွာနဲ့ပဲရဟတ်ရင်ကပုံများတဲ့တပုံတွေကိုတည်ဆောင်လာခဲ့ပါတယ်။တပုံတယောက်ကနိုင်ငံခြားသားတွေကိုစတင်ပစ်ခတ်လာတာကြောင့်ဂျက်နဲ့အန်နီတို့ကလည်းသမီးတွေကိုရှီရင်းနဲ့ပြေးလာကြရပါတယ်။အကာအကွယ်ရဖို့အတွက်သူတို့ပြေးနေကြစဉ်ရဟတ်ရင်ကဝါရကျိုးတကျိုးနဲ့ညှိသွားခဲ့ပြီးတော့ခေါင်မိုးထပ်ပေါ်ကနေပြုတ်ကျကပေါက်ကွဲသွားခဲ့ပါတယ်။တခြားတပုံတွေကခေါမိုးထက်ကိုတက်လာကြပြီးတော့သူတို့မိမိယာကိုပြတ်တက်ကြပါလိမ့်ဂျက်ကသူတို့ရဲ့ဘေးအဆောက်အဦနဲ့ခေါမိုးအထက်ကိုတွားကြရမယ်လို့ပြောပြီးတော့အဆောက်အဦနှစ်ခုအကြားကိုအတော်ကလေးခုန်ကျော်သွားရပါမယ်အန်နီကတွန်းဆုပ်နေပေမဲ့လည်းခုန်ကူးလိုက်ပြီးတော့ခေါမိုးအပေါ်မှာခွေရှသွားကဒူးခေါင်းနဲ့တတောင်မှာဒဏ်ရာရသွားခဲ့ပါလိမ့်ဂျက်ကလမ်းပြီးတော့အချက်မပြပဲဘစ်ကိုပြစ်လိုက်ပေမဲ့အန်နီကတော့ကလေးကိုဖမ်းလိုက်နိုင်ပါလိမ့်အဲ့ဒီနောက်လူစီကိုပြစ်တော့ဖို့လုပ်ပေမဲ့လူစီကအချိန်ရနေခါမှတားလိုက်ပြီးတော့တားအဖနှစ်ယောက်လုံးအဆောင်အပေါ်ကနေပြုတ်ကျတော့မလို့ဖြစ်သွားခဲ့ပါတယ်။ဂျက်ကသမီးကိုပြန်ဆွဲတင်လိုက်ပြီးတော့ပြစ်ပေးလိုက်ကအန်နီကဖမ်းထားလိုက်ပါတယ်။အဲဒီနောက်ဂျက်ကလည်းခုန်ကျော်သွားခဲ့ပါတယ်။သူတွေဟာအဆောင်အထဲဝင်ရောက်ကြပြီမဲ့တပုံတွေကတင့်ကားတစီနဲ့စတင်တိုက်ခိုက်လာပါတယ်။တပုံတွေဟာအဆောင်အတွင်းကလူတွေကိုစက်တက်နေကြတာကြောင့်ဂျက်ကလည်းသူ့ရဲ့မိသားစုကိုပုံထားခိုင်းပါတယ်။သူကသမီးလေးတွေကိုသူချစ်တဲ့အကြောင်းအတိအကျပြောရင်းနဲ့စိတ်အေးထားစေခဲ့ပါတယ်။
အရန်ကိုတိတ်ဆိတ်နေတဲ့အခန်းထဲကိုတပုံတယောက်ကဝင်လာခဲ့ပြီးတော့ဂျက်ကိုတွေ့သွားတဲ့အခါမှာတော့သူ့ရဲ့အဖွဲသားတွေကိုလမ်းခေါ်လိုက်ပါတယ်ဒါပေမဲ့ဂျက်ကသူ့ကိုဝင်လုံးလိုက်ပြီးတော့တိတ်တိတ်နေအောင်ကြိုးစားခဲ့ပါတယ်ဒါပေမဲ့လေတပုံကဆက်လက်အော်ဟစ်နေခဲ့တာကြောင့်ဂျက်ကလည်းရွေးရှင်စရာမရှိတော့ဘဲနဲ့နံပါတ်တုံနဲ့တီအောင်ရိုက်တက်ပစ်လိုက်ပါတယ်ညမောင်တဲ့အခါမှာတော့မိသားစုကသူတို့ကိုသူတို့ရုပ်ဖြတ်လိုက်ပြီးတော့တပုံတွေမတိအောင်ကြိုးစားရင်းနဲ့အမေရိကန်တန်ယုံကိုဆိုင်ငယ်နဲ့တွားကြပါတယ်လမ်းမှာဆိုတော့တပုံအုပ်စုကြီးနဲ့တွေ့ခဲ့ပြီးထိုးနဲ့ခံရပေမဲ့ဘီကင်းစွာနဲ့တော့ဆက်စည်းသွားနိုင်ခဲ့ပါတယ်သူတွေကအမေရိကန်တန်ယုံကိုရောက်သွားကြပြီးတော့တန်ယုံကနှစ်ဖက်စလုံးကနေပိတ်ဆို့ထားတာကိုတွေ့လိုက်ရပါတယ်ဂျက်ကလည်းပိတ်ဆို့ထားတာတွေအပေါ်တက်ကြည့်လိုက်ပြီးတော့အမေရိကန်တွေအားလုံးတည်နေကြတာကိုတွေ့လိုက်ရပါတယ်ဒီအချိန်မှာတပုံတွေကလည်းတန်ယုံအထက်ကိုပြေးထွက်လာကြပြီးတန်ယုံကြီးကလည်းပောက်ကွဲသွားခဲ့ပါတယ်ကျပ်တော်မိသားစုကဗုဒ္ဓဘာသာဘုရားကျောင်းကိုတွားကြပြီးတော့သူတို့ကိုနေခွင့်ပြုပေးဖို့ကျောင်းဆောင်ကြီးကိုတောင်းပန်ကခေါ်လုံနေကြပါတယ်ဒါပေမဲ့မျောလင့်ထားတဲ့အတိုင်းပဲတပုံတွေကရောက်လာခဲ့ပြီးတော့ကျောင်းဆောင်ကြီးကိုကန်ကြောက်ကြပြီးမိသားစုကိုရှာဖို့ကြိုးစားကြပါတယ်ဂျက်ကတပုံတယောက်သူ့ရဲ့တနတ်ကိုဒီအတိုင်းထောင်ထားတာကိုတတိထားမိလိုက်ပြီးတွားယူဖို့ကြိုးစားပါတယ်တပုံကသူ့ကိုတတိထားမိတော့မယ့်အချိန်မှာအန်နီကထားရက်လာပြီးတော့သူမစီအာယုံဆွဲဆောင်လိုက်ပါတယ်တပုံကောင်းဆောင်ကလည်းသူမကိုထိုးနှက်ခဲ့ပြီးတော့အချိန်ပိုင်းလေးအတွင်းမှာပဲဟမ်မုတ်ကလည်းရောက်လာခဲ့ပါတယ်သူနဲ့ကန်နီတို့ကတပုံတွေကိုပြန်ပစ်တက်ဖြတ်ကြပြီးခေါင်းဆောင်ကတော့ထွက်ပြေးသွားခဲ့ပါတယ်ဟမ်မုတ်ကသူတို့မိသားစုကိုလိုအပ်တဲ့နေရာစီခေါ်လာပေးလိုက်ပြီးသူအလုတ်လုတ်ပေးနေတဲ့အဖွဲ့အစည်းကအထက်လူကြီးတွေဟာရေအရင်အမြင့်ကိုချုပ်ကင်နိုင်ဖို့ကာတစ်လိုအမေရိကန်ကုမ္ပဏီတွေကိုခေါ်ဆောင်ပေးရမှာတာဝန်ရှိတယ်လို့ရှင်းပြပါတယ်။ဒါကြောင့်ဟမ်မုတ်ကသူတို့မိသားစုကိုကူညီရင်းနဲ့သူ့ရဲ့လုပ်ရအကျွေးတွေကိုပြန်ဆက်ရမယ်လို့ခံယူထားပါတယ်။သူကတပုံတွေသူ့ကိုမထိနိုင်မဲ့ဗီယက်နမ်နယ်စပ်ကိုလေးစီးသွားဖို့လိုအပ်တယ်လို့ပြောပါတယ်။သူတွေကလည်းခရီးစဉ်စကြဖို့ပြင်ဆင်ကြတဲ့အချိန်မှာအနီးအနားတာဝါတစ်ခုကနေတပုံတွေကတနတ်တင်နဲ့လမ်းပစ်ခတ်ခဲ့ပါတယ်။သူတို့မိသားစုကပြေးကြရပြီးတော့ကန်နီကတနတ်ထီပြီးတေဆုံးသွားကဟမ်မုတ်ကတော့တပုံတော်တော်များများကိုတတ်လိုက်နိုင်ပြီးဒဏ်ရာတော့ရသွားခဲ့ပါတယ်။သူကဂျက်ကိုဆက်သွားဖို့ပြောလိုက်ပြီးဒီအချိန်မှာတပုံတယောက်ကကားတစ်စီးနဲ့ရောက်လာပါတယ်ဟမ်မိုကတီးလူစဲစဲဖြစ်နေပေမဲ့လည်းကားကိုပစ်ဖို့ခွန်အားတွေစုစည်းလိုက်ပါတယ်ဒါပေမဲ့ကားကသူ့ကိုဝင်တိုးပြီးတော့ကျိတ်သွားခဲ့ပါတယ်မိသားစုကမြစ်ကမ်းဘေးကိုရောက်သွားကြပြီးတော့ဂျက်ဟာလေးစီးရဖို့အတွက်နိုင်နဲ့ဖက်နှက်တွေကိုတငါတဲအားပေးလိုက်ပါတယ်ဒီအချိန်မှာတပုံတွေရောက်လာကြပြီးတော့အန်နီနဲ့ကောင်မလေးတွေကပုံကြရပြန်ပါတယ်ဂျက်ကပြန်လဲတိုက်ခိုက်ပေမဲ့အတားစီးခံထားရပြီးတော့အတက်ခံရလူစဲစဲဖြစ်ခဲ့ရပါတယ်ဒါပေမဲ့လက်မောင်းကိုတာတစ်ချက်ပစ်ခံလိုက်ရပါတယ်လူစီကအဖေစီပြေးလာခဲ့ပြီးတော့တပုံခေါင်းဆောင်ကတူမကိုဖမ်းချုပ်လိုက်ပါတယ်သူကကောင်မလေးကိုတနတ်ပေးပြီးတော့အဖေကိုပြစ်ခိုင်းကတူမရဲ့ခေါင်းကိုလည်းတနတ်နဲ့ချိန်ထားလိုက်ပါတယ်အန်နီကလည်းပြေးဝင်လာပြီးတော့ခေါင်းဆောင်ရဲ့ခေါင်းကိုရိုက်ချကတီအောင်ရိုက်တက်ပစ်လိုက်ပါတယ်ဂျက်ကတနတ်ကိုယူပြီးတော့ဂျန်နဲ့တပုံရီကိုတက်နေစဉ်မိသားစုကလေအပေါ်ကိုတက်နေကြပါတယ်ဂျက်နဲ့အန်နီတို့ဗီယက်နမ်နယ်စပ်ကိုအတူလော်တက်လာကြစဉ်စစ်သားတွေကသူတို့ကိုတွေ့သွားပြီးတော့ရဲလိုက်ဖို့အမိန့်ပေးပါတယ်ဒါပေမဲ့ဂျက်ကမရက်ဘူးလို့ပြောလိုက်ပြီးသူ့ရဲ့မိသားစုနဲ့သူ့ကိုဝင်ခွင့်ပြုဖို့တောင်းဆိုပါတယ်နောက်ထပ်တပုံတစုကကားတစ်စီးနဲ့ရောက်လာကြပြီးသူတို့မိသားစုအနာမောင်းလာကြပါတယ်သူတို့ဘာမှမလုပ်နိုင်ခင်မှာပဲလေကနေဆက်ကိုဖျက်သွားခဲ့ပြီးတော့ဗီယက်နမ်ပိုင်တဲ့အထက်ကိုတရားဝင်ရောက်သွားခဲ့ပါတယ်စစ်သားတွေကတပုံတွေကိုလက်နက်ချလိုက်ဖို့အမိန့်ပေးပြီးတော့နောက်ဆုံးတော့သူတို့မိသားစုကြီးရဲ့ဒုက္ခဆိုးကြီးကလည်းအဆုံးသတ်သွားခဲ့ပါပြီအဲ့ဒီနောက်မှာတော့မိသားစုကဆေးရုံမှာဆေးဝါးကုသမှုခံယူကြပါတယ်လူစီကသူမကိုဘယ်လိုမွေးဖွားလာတယ်လဲဆိုတဲ့ဆက်ကြောင်းကိုပြောပြပေးဖို့မိဘတွေကိုတောင်းဆိုပါတယ်ဂျက်ကလူစီဘိုက်ထဲကနေထွက်လာတဲ့အထိအန်နီကိုငစ်ထုတ်ဖို့တူပဲလို့ပြောခဲ့ရကြောင်းပြောပြပါတယ်ဆရာဝန်တွေကသူမရဲ့တင်ပါကိုလက်ဝါးနဲ့ရိုက်ကြည့်တဲ့အခါမှာသူမကအတက်ရှူမလာခဲ့ပါဘူးအန်နီကလူစီလေးအဖေရဲ့အတန်ကိုတိလိမ့်မှာဖြစ်တာကြောင့်ဂျက်ကိုကလေးအားစကားပြောပြရန်ပြောခဲ့ပါတယ်ဂျက်ကလူစီအသက်ဆရှူလာတဲ့အချိန်ထိစကားပြောပြီးခဲ့ရတယ်လို့ပြောပြပြီးတော့မိသားစုကိုတင်းကျပ်စွာဖက်လိုက်ပြီးဆက်လန်းလေးကလည်းအဆုံးသတ်သွားခဲ့ပါတယ်ယေရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ